glow skin လေးရဖို့ glass skin လေးရဖို့ skin care စင့်သုံးစင်ကိုလုပ်ကြရအောင်เนาะအဲ့တော့နောက်ဘာပြောချင်လဲဆိုတော့နောက်ခုခေတ်မှာခေတ်စားနေတဲ့ bands ကဖြစ်တဲ့ glow skin လေးရဖို့နောက်ကိုရီးယားကကောင်းမလေးလိုမျိုး glass skin လေးရဖို့အတွက်ဆိုလို့ရှိရင်เนาะအစင့်သုံးစင်ပဲလိုတာကိုနားနာနေပြီးတော့ပြပြချင်ပါတယ်အဓိကကတော့ skin care ကိုပုံမှန်လုပ်ပေးဖို့နဲ့နောက်တစ်ခါကျတော့ညီတို့အာ skin care product တွေကိုအသုံးပြုတဲ့အခါမှာကိုနဲ့တင့်တော်မဲ့ကိုသားရည်နဲ့တင့်တော်မဲ့ product တွေကိုအတိအကျချာလေးရွေးချယ်တတ်ဖို့ကပို့ပြီးတော့အရေးကြီးပါတယ်အခုလက်ရှိမှာဆိုလို့ရှိရင်တော့နနာကဒေါက်တာဝင်ချင်းဆိုတဲ့ product ကိုနနာသုံးနေတယ်ဒေါက်တာဝင်ချင်းမြန်မာဆိုတဲ့ page ကနေပြီးတော့နနာမှာတာပါဒီ product ကိုတော့နနာတို့ရဲ့senior presenter ဖြစ်တဲ့ကိုကောင်းရနေပြီးတော့မြန်မာနိုင်ငံတူးတဲ့ကိုယ်စားလှယ်နေနဲ့ဖြန့်ဖြူးနေရဖြစ်ပါတယ်အဲ့တော့နနာနေပြီးတော့အစပြီးတော့သုံးကြည့်ရတိတာတဲ့ရလက်တွေကိုရတဲ့အတွက်ကြောင့်မလို့အခုဒီမှာကြည့်ရှုနေရဲ့ပရိသတ်တွေအားလုံးကိုယ့်ရဲ့ skin ကိုတန်ဖိုးထားတဲ့သူတွေအားလုံးတို့နနာနေပြီးတော့မျှဝေပေးခြင်းပါတယ်ကိုရီးယား brand တကယ်ကိုရီးယားမှာ1 2 3ရှိတယ်။ဒါကြောင့်ဝန်ကျင်းလို့ခေါ်ရလဲဆိုရင် plastic surgery ဒီ brand တစ်ခုဖြစ်တဲ့အတွက်သူကဒေါက်တာဖြစ်တယ်။အဲ့တော့ဒေါက်တာဝန်ကျင်းသူကိုယ်တိုင်ထုတ်တဲ့ဒီ skin care product ဖြစ်တယ်ပေါ့နော်။ဆရာဝန်ကိုယ်တိုင်ထုတ်ထားဆိုတော့ skin care ပို့ပြီးတော့အရေးသွေးမြင့်မှာပေါ့။ဟုတ်တယ်။အဲ့တော့ကြံကြည့်လိုက်တဲ့ခါမှာအဲ့လိုမျက်နာတွေကိုလေဆာပစ်ထားတဲ့သူတွေအရင် sensitive ဖြစ်တဲ့သူတွေတော့သူကချက်ချင်းဒါလိမ့်မိတာဆိုတော့ okay တယ်လေဒီလားအဲ့လိုအရန်မျက်နှာအပြင်းအင်းသမားတွေထက်ဒီလိုမျိုး soft လေးနဲ့ဟို quality ကောင်းကောင်းနဲ့မျက်နှာကြည်ကြည်လေးဟို razor ထွက်လာတယ်ဆိုတော့ဒါတော်တော်သင့်တော်တယ်လို့တော့မြင်တာဗောနော်ဒါတော့ပထမဦးဆုံးမျက်နှာတက်မယ်ပြီးလို့ရှိရင် toner လေးလိမ့်မယ် toner လိမ့်ပြီးနောက်မှာ essence ကို lengthen တယ် essence ကတော့ကျွန်တော်တို့ရေဓာတ်ကိုအခြေခံပြီးတော့ထုတ်လုပ်ထားတဲ့ essence တွေလည်းရှိတယ်နောက်အစီကိုအခြေခံပြီးတော့ထုတ်ထားတာလည်းရှိတယ်အခုဒေါက်တာဝင်ချင်းကကြတော့သူကရေဓာတ်ကိုအခြေခံပြီးတော့ထုတ်လုပ်ထားတယ်နော် hydrating essenceဖြစ်ပါတယ်အဲ့တော့ရေထဲပြေးသွားတဲ့အခါမှာနာတို့ရဲ့အသားရေကစုပ်ယူမှုအကောင့်နဲ့ရေထဲပြေးသွားတယ်ပြီးလို့ရှိရင်အသားရေကတင်းတင်းရင်းလေးဖြစ်တယ်ဒါကြောင့်မို့လို့နာတို့က essence ကိုမဖြစ်မနေသုံးသင့်တယ်အဲ့တော့အချိန်ကြာတာနဲ့အမျှသုံးတဲ့အခါမှာနာတို့ဘာကြီးဖြစ်လာလဲဆိုအသားရေလေးကတင်းတင်းရင်းလေးဖြစ်လာတယ်ရေထဲပြေးသွားတယ်အဲ့တော့ရေထဲကိုအပြေးအဝပေးတယ်အဲ့တော့ဘာဖြစ်လဲဆိုတော့နာတို့အသားရေတင်းရင်းမှုကိုရရှိတယ်အဲ့တော့အခုနာရင်းဆိုဒီ essenceHydrating essence ပေါ့เนาะဒါလေးကိုနည်းနည်းလိမ့်မယ်။အာသူက punch လေးနဲ့လာတာ။ punch လေး3 punch ခုနကတော့နည်းနည်းလိုက်တယ်။အဲ့ဒါလေးတွေကိုဒီမျက်နှာတစ်ပြင်လုံးကိုလိမ့်ပေးရတာဖြစ်ပါတယ်။ငါတို့ဒီ essence လို့ဘာလို့လိမ့်ပြီးဆိုလို့ရှိရင်မျက်နှာကိုပုတ်ပုတ်ပြီးတော့လိမ့်တာပို့ပြီးတော့ကောင်းတယ်။အသားရည်တွေပို့ပြီးတော့စိတ်ဝင်သွားတယ်။အခုနည်းနာလိမ့်တဲ့ feeling ကိုနာပြောရမယ်ဆိုလို့ရှိရင်အသားထဲကိုချက်ချင်းသူကစိတ်ဝင်သွားတယ်ပြီးတော့လိမ့်လိုက်တဲ့အခါမှာအေးအေးလေးခံစားရနံလေးကလည်းတင်းတယ်ဒါကတော့ sensitive ရဲ့သူတို့ရဲ့အာသာချက်ပေါ့နော်ငါတို့ခုဒီမျက်နှာတစ်ခုလုံးအာဟာရဖြည့်ဖို့ဆိုလို့ရှိရင် essence ကမဖြစ်မနေလိုအပ်တယ်ဒါပထမဆုံးကဲအခု essence လိမ့်ပြီးဆိုလို့ရှိရင်နောက်တစ်ဆင့်အနေနဲ့ကတော့ serum လိမ့်ရမယ် serum ကတော့ငါတို့မလိမ့်မဖြစ်လိမ့်ရမယ်အထဲမှာပါကိုပါတယ်ဘာလို့လဲဆိုတော့အာဟာရဓာတ်ကိုလုံးဝသူကဖြည့်တင်ပေးတယ်နောက်တစ်ခါကျတော့ဒီ serum မှာဆိုလို့ရှိရင် collagen ဓာတ်ပြေးသွားတာပါတယ်ပြီးတော့ mineral ဓာတ်တွေပါဝင်တယ်အဲ့ဒီတော့ကျွန်တော်ဘာမှမဖြစ်ဘူးလဲဆိုလို့ရှိရင် amazed တွေမဖြစ်ဘူးပြီးလို့ရှိရင်အရေးပြား၆တွေ့တာတွေမဖြစ်ဘူးအရေးချောင်းဖြစ်ပေါ်တာတွေကိုသူကရော့ပါတက်တာစီပုံမှန်သုံးမယ်ဆိုလို့ရှိရင်တော့လုံးဝ good တဲ့လုံးဝ glass ဖြစ်တဲ့လုံးဝ glow တဲ့ skin ကိုရရှိမှာဖြစ်ပါတယ်အဲ့တော့အသက်ကြီးပေမဲ့ငယ်တယ်လို့ထင်ရအောင်သူကစွမ်းဆောင်ပေးနိုင်တယ် serum ဒါလေးကိုလည်းနနာတလားလောက်ယူလိုက်တယ်ယူပြီးတော့ခုနလိုပဲနနာတို့ပုံမှန်လေးညနာတစ်ပြင်လုံးကိုလိမ့်မှာဖြစ်ပါတယ်อืมနနာတို့လိမ့်လိုက်တဲ့အခါမှာအနံလေးသိမ့်မှုပဲလိုအပ်တယ်เนาะပြောမျက်နှာအသားရည်တွေကိုချက်ချင်းစုပ်ဝင်နိုင်မှုအတွက်အရေးကြီးတယ်။ဘာလို့လဲဆိုတော့ကျွန်တော်ကဒီ makeup မလိမ့်ခင်မှာ skin care ကိုပို့ပြီးတော့ glue site ဖြစ်တယ်။အခုလိုမျိုးဒီအာဟာရဓာတ်ဖြည့်ဝတဲ့ serum နဲ့ essence တို့ကိုလိမ့်ဖြစ်တယ်။နောက်ဆုံးအရေးကြီးတဲ့သင့်ဘာလဲဆိုတော့ sun cream လိမ့်ဖို့အရင်လိုအပ်တယ်။အခုနနာကတော့ဒေါက်တာဝန်ချင်း sun cream နဲ့တော်တော်လေးအဆင်ပြေနေတယ်။ဘာလို့လဲဆိုတော့ sun cream နေနာတို့လိမ့်တဲ့အခါမှာထူထူပြပြဖြူဖြူဖွေးဖွေးနော် makeup လိမ့်လို့ရှိရင်လည်းဟိုကွက်သွားတာမျိုးအဲ့လိုမျိုးဖြစ်တတ်တယ်လေအဲ့တော့နာ sun cream မလိမ့်ဖြစ်ဘူးဒါပေမဲ့အခုနာဒေါက်တာဝင်ချင်းကနေပြောထုတ်တဲ့ sun cream ဆိုလို့ရှိရင်နာတော်တော်ကိုသဘောကျတယ်နာတို့ sun cream နေလိမ့်တဲ့အခါမှာပြဿနာလေးရှိတတ်တာကဟိုမျက်နှာတွေထူထူပမိန်နေဖြစ်တတ်တယ်လေဒါကြီးကိုနာတို့ကမဖြစ်ချင်ဘူးအဲ့တော့ sun cream ကောင်းကောင်းအောင်လိုရင်အခုဒေါက်တာဝင်ချင်းကတော့နာလုံးဝအဆင်ပြေနေဘာလို့လဲသိလားလိမ့်လိုက်တာနဲ့ဟိုမျက်နှာပေါ်မှာလုံးဝဖြူဖြူပွေးပွေးကြီးနေမကြံခဲ့ဘူး။န
နောက်တစ်ခါကျတော့ तू อ่ะအဆိုတက်ကိုသူပေးတယ်နေအောင်တန်းကိုလည်းအပြည့်ဝကောက်ပေးတယ်နောက်တော့ပေါ်နေပြီးမိကက်ထက်ပြီးတော့လိမ့်မယ်ဆိုလို့ရှိရင်လည်း तू ကကွက်သွားတာမျိုးမဖြစ်ဘူးအဲ့တော့ကျွန်တော်တို့အမေမိကက်လိမ့်တဲ့သူတွေတော့ကတော့တော်တော်လေးကိုအဆင်ပြေအခုအရေးကြီးဆုံးအချက်ဆန်ခရင်လိမ့်ပြီးသားပြီစိတ်ဝင်တာအရင်မြင်ပါတယ်ဆန်ခရင်ကတော့နောက်ဆုံးစစ်နေတဲ့မလိမ့်မဖြစ်လင်းရမယ်အဓိကအရန်ရေးကြရပါတော့။ဘာလို့လဲဆိုတော့ညီတို့အမဲဆက်တွေဖြစ်တာအသားရေ၆တွေ့တာတွေနောက်အရေးချောင်းဖြစ်တာတွေကသူကဆန်ခရင်မလိမ့်လို့လည်းဖြစ်တာပါ။ဒါကြောင့်မလို့အဓိကလည်းဆန်ခရင်လိမ့်ဖို့လွယ်ပါတယ်နော်။ဒါညီတို့အခုအဆင့်၃ဆင့်လိမ့်ပြီးသားပြီ။တကယ်ကိုအရေးကြီးရဲ့အဆင့်၃ဆင့်ကိုဒေါက်တာဝန်ချင်း product တွေကိုအသုံးပြုပြီးတော့နာလိမ့်ပြီးသားပြီဆိုတော့နောက်ထပ် make up လေးလိမ့်လိုက်အောင်မယ်။အခုနနာကမိကက်လိမ့်ပြီးသွားပြီဆိုတဲ့ခါကျတော့အပြင်ထွက်တဲ့ခါမှာနေအောင်ကြည်ဘလောက်ပဲနနာရဲ့မျက်နှာကိုထိထိနနာမကြောက်တော့ဘူး။ဘာလို့လဲဆိုတော့နနာစကင်ကဲကိုအဓိကတိတိကျကျလေးလိမ့်ထားတယ်။ဆန်ဘလော့ကလည်းလိမ့်ထားတယ်။အဲ့တော့ကျေးဇူးများကြီးတင်ပါတယ်ဒေါက်တာဝင်းကြီး။